ချစ်တဲ့ဓမ္မမိတ်ဆွေပေါင်းမင်္ဂလာပါယခုလိုမင်္ဂလာနေ့မြတ်တက်ပါလို့ရှင်သင်တို့အားလုံးစိတ်ရောကိုယ်ပါရှင်လန်းဝမ်းမြောက်စွာနဲ့ဘုရားသခင်ရဲ့ကရုဏာနာမတော်ကိုအတူတကွချီးမွမ်းနိုင်ကြပါစေမိတ်ဆွေပေါင်းတို့ဒီကနေ့မှလည်းပဲဆက်လက်ပြီးတော့ပေးသွားခြင်းတဲ့တင်စကားကတော့တင်ဆွဲကင်တင့်တော်လယုံတင်ဆွဲကင်တင့်တော်လယုံတော်ဆိုတဲ့တင်စကားကိုပေးသွားမှာဖြစ်ပါတယ်ချစ်တဲ့မိတ်ဆွေပေါင်းတို့ကျွန်တော်တို့ရဲ့တက်တာမှာတို့ရှင်တခါတည်းရမှာကျွန်တော်တို့တခုခုပြုတ်ကြတော့မယ်ဆိုရင်ကျွန်တော်ဘာလုပ်ရမလဲကျွန်တော်တို့ရဲ့လက်ကအလိုလိုနေရင်တည်းဖမ်းဆွဲတာတွေရှိတယ်ဖမ်းကန်နေတာတွေရှိတယ်နော်တခါတလေမှာကျွန်တော်အောက်ထီတောင်မှာပြုတ်ကြပဲနဲ့တခါတည်းလက်ကလည်းအလိုလိုနေရင်တည်းတခါတည်းဆွဲကင်ပြီးတဲ့ခါမှာကျွန်တော်တို့ကတော့ရှင်အောက်ထီတောင်မှာပြုတ်ကြမယ်နဲ့ကျွန်တော်ပွန်းပဲတာနေတဲ့တောင်မှာလွတ်မြောက်ခြင်းနဲ့ခံစားရတယ်ဒီနေ့လောကမှာကျွန်တော်ခက်ခဲတာရှိတယ်ခဲရင်မှုတွေရှိတယ်စိုးရိမ်မှုတွေရှိတယ်ကြောက်စရာတွေအများကြီးကောင်းတယ်စိုးရိမ်စရာတွေအများကြီးရှိတယ်တို့ပဲမလဲကျွန်တော်တို့ကတော့ရှင်အဒီကကကျွန်တော်ပါပဲလောကရဲ့ခက်ခဲတွေကြားတဲ့ကနေမှဆွဲကန်ရမယ်လက်ယုံတော်ကတော့ထာဝရလက်ယုံတော်ပိုင်ရှင်ဖြစ်တဲ့ဘုရားသခင်ကိုရဲ့လက်ယုံတော်ကိုကျွန်တော်ဆွဲကန်ဖို့ဖြစ်တယ်ထာဝရလက်ယုံတော်ကိုကျွန်တော်အားလုံးကအမြဲတမ်းပဲဆွဲကန်ပြီးတော့အသက်ရှင်မယ်ဆိုရင်မိတ်ဆွေအသက်တာမှာလန်းခီတာရမယ်ဖြောင့်ပြုတ်မယ်ဘဝသက်တာမှာတော့ရှင်ပျော်ရွှင်မယ်ငြိမ်းချမ်းမယ်ဆိုတာကိုကျွန်တော်တို့အသက်တာကတော့ရှင်တက်ရှိထင်ရှားအမြဲတမ်းပဲကျွန်တော်ကကြုံတွေ့နေရမယ်မိတ်ဆွေပေါင်းတို့ဒါကြောင့်ကျွန်တော်တို့ရောက်ရှိနေတဲ့အခြေအနေတွေအချိန်အခါတွေတိုင်းမှာတို့ရှင်ဘလောက်ပဲပြောင်းလဲနေပါစေဘုရားသခင်ကတော့ပြောင်းလဲခြင်းမရှိဘူးကျွန်တော်တို့ရဲ့ဒီနီးပါးမှာရှိတဲ့ဘုရားသခင်ကကျွန်တော်တို့ကိုအမြဲတမ်းပဲဆောင်မပို့ဆောင်တဲ့ဘုရားဖြစ်ပါတယ်အဲ့တော့ကြောင့်ဒီနေ့ကျွန်တော်တို့တက်တာတို့ရှင်ဘုရားသခင်ရဲ့လက်ယုံတော်ကိုကျွန်တော်အားလုံးကအမြဲတမ်းပဲမိမိရရဆွဲကြိုင်ပြီးတော့အသက်ရှင်ဖို့အရင်ရကြည့်တယ်မိတ်ဆွေပေါင်းတို့ဒါကြောင့်တရားငေါ်ကြံခန်းကြီး33ပိုက်ငယ်နဲ့10နဲ့9နဲ့မှာတို့ရှင်ရှေးဥစွာတော်ဘုရားသခင်သည်တင့်ခိုလုံရာဖြစ်၍အနိစ္စထာဝရလက်ယုံတော်ဖြင့်တင့်ကိုထောင်းမတော်မူ၏ဒါကြောင့်ဘုရားသခင်ကတော့ရှင်နိစ္စထာဝရလက်ယုံတော်ဖြင့်ကျွန်တော်တို့ကိုထောက်ပင့်တယ်ဘုရားကထာဝရလက်ယုံတော်ဆိုတော့အမြဲတမ်းပဲကျွန်တော်တို့ကိုဆောင်မပို့ဆောင်တဲ့ဘုရားဖြစ်တယ်ဆိုတာကိုကျွန်တော်တို့ကမမေ့သင့်ဘူးချစ်တဲ့မိတ်ဆွေပေါင်းတို့အဲ့တော့လောကမှာတို့ရှင်ကျွန်တော်ရဲ့ကြုံတွေ့နေရတဲ့ဘဝပြဿနာတွေကြားထဲမှာကျွန်တော်ကဘုရားသခင်ကိုကိုးစားမယ်ယုံကြည်ပဲဘုရားကိုမျက်မှောက်ပြုပြီးတော့အသက်ရှင်မယ်ဆိုရင်ဘုရားသခင်ကကျွန်တော်ကိုအမြဲတမ်းပဲထောက်မမယ်ပို့ဆောင်မယ်တဲ့နော်ကျွန်တော်မှအားငယ်စရာမရှိဘူးကျွန်တော်တိမ်ငယ်စရာလည်းမရှိဘူးဘာကြောင့်လဲဘုရားသခင်ကကျွန်တော်ကိုပို့ဆောင်ကောင်းချီးပေးတဲ့ဘုရားရှိနေတဲ့အတွက်ကြောင့်ဖြစ်တယ်ဒါတချင်းလေးတစ်ပုဒ်ကိုကျွန်တော်ဆိုကြတယ်မဟုတ်ဘူးလားအဲ့ဒီချင်းလေးကတိတ်ပြီးတော့သဘောကျတယ်နော်ထာဝရလက်ယုံတော်ကိုမိခိုကျူးတယ်နော်ထာဝရလက်ယုံတော်ကိုမိခိုပါထာဝရလက်ယုံတော်ကဘယ်မှာပဲရှိတယ်ဆိုတော့ဖယားသခင်မှာပဲရှိတယ်ဖယားသခင်ရဲ့လက်ယုံတော်ကိုကျွန်တော်ကမိခိုမယ်ဆိုရင်အဲ့ဒီလက်ယုံတော်ကဘယ်တော့မှတွန့်တုံနေတဲ့လက်မဟုတ်ဘူးကျွန်တော်တို့ကိုအမြဲတမ်းပဲဆောင်မဖို့ရန်အတွက်အစဉ်အသင့်ရှိနေတယ်ကျွန်တော်တို့ရဲ့အသက်တာကိုအမြဲတမ်းပဲပို့ဆောင်မှုရန်အတွက်ကျွန်တော်တို့ကိုအမြဲတမ်းဖေးမပေးနေတဲ့လက်ယုံတော်ဖြစ်ပါတယ်ချစ်တဲ့မိတ်ဆွေပေါင်းတို့ဒါကြောင့်ဘုရားသခင်ရဲ့လက်ယုံတော်ကိုကျွန်တော်ကတော့ရှင်စွဲကြိုင်မယ်မိခိုးမယ်ဆိုရင်တဲ့မင်္ဂလာရှိမယ်တဲ့နော်ချစ်တဲ့မိတ်ဆွေပေါင်းတို့ဒါကြောင့်မင်္ဂလာရှိတဲ့သားသမီးတွေဖြစ်ဖို့ရန်အတွက်ကျွန်တော်မှလည်းကျွန်တော်တို့ရဲ့တက်တာမှာမင်္ဂလာရှိပြီးတော့ဝမ်းမြောက်ဖို့ရန်အတွက်ထာဝရလက်ယုံတော်ကိုအမြဲတမ်းပဲမိခိုးပါဘေးရန်တဲ့ယနေ့ကျွန်တော်အားလုံးကတော့ရှင်ကင်းလို့ဖို့ရန်အတွက်ထာဝရလက်ယုံတော်ကိုကျွန်တော်မလိုအောင်လည်းမိခိုရမယ်ကိုးစားရမယ်ချစ်တဲ့မိတ်ဆွေပေါင်းတို့ဒါဒီနေ့ကျွန်တော်ရဲ့အသက်တာမှာတို့ရှင်ကျွန်တော်ရဲ့လမ်းခေးကတခါလေးตายာခြင်းမှตายာမယ်ခရိယန်လမ်းဆိုတာကယုံကြည်သူတို့ရဲ့လမ်းဟာတို့ရှင်ပန်းခင်းတဲ့လမ်းတော့မဟုတ်ပါဘူးเนาะစုခင်းတဲ့လမ်းဖြစ်ပါတယ်စုံစမ်းနောက်ဆက်မှုတွေအမျိုးမျိုးရှိတယ်လောကရဲ့ခက်ခဲမှုတွေခဲရင်ဆုပ်ယုပ်မှုတွေကြားထဲမှာသွာလာနေရတယ်အခိုက်အတန့်တွေအဟံတားတွေအနောက်ရှက်တွေကြားထဲမှာရင်ဆိုင်တိုက်လာနေရတယ်အကောင်းနဲ့ဆိုးတိုက်လာပွဲကြီးထဲမှာကျွန်တော်အားလုံးကယုံကန်နေရတယ်အဲ့ဒီထဲမှာကျွန်တော်ကနစ်မွန်းသွားဖို့မဟုတ်ပဲねကျွန်တော်အားလုံးကအဲ့ဒီထဲကနေမှယုံထွက်နိုင်ပြီးတော့တကယ်ပဲကျွန်တော်ရဲ့တက်တာကဆိုရှင်လွတ်မြောက်ခြင်းခွင့်နဲ့ဘဝတက်တာမှာရှေ့သို့ပုံမပြီးတော့တိုးနိုင်ဖို့ရန်အတွက်ကျွန်တော်တို့ရှောက်လန်းနေရတာကောင်းငင်ခရီးဖြစ်တယ်အဲ့ဒီခရီးလန်းကตาရဖြောင်ပြူတဲ့လန်းစင်ရှောင်းလန်းနိုင်ဖို့ရတဲ့ကကျွန်တော်ကဘုရားသခင်ရဲ့လက်ယုံတော်ကိုဆွဲကြိုင်ဖို့ဖြစ်ပါတယ်ချစ်တဲ့မိတ်ဆွေပေါင်းတို့ကျွန်တော်တို့ကိုယ်တိုင်ကယုံလို့မဖြစ်ဘူး
ကျွန်တော်ကိုယ်တိုင်ကယုံနေမယ်ဆိုရင်ယုံနေလေနေလေလေဖြစ်မယ်အဲကြောင့်ဘုရားသခင်ရဲ့လက်ယုံတော်ကိုစွဲကင်ပြီးတော့ကိုတော်ကိုအမိပြုတ်ပြီးတော့အသက်ရှင်မယ်ဆိုရင်ကျွန်တော်တို့ကတတရရလေးနဲ့ဘုရားရဲ့ပို့ဆောင်ထောက်မမှုကိုခံစားရပြီးတော့ကျွန်တော်ကတော့ရှင်လူချင်းခွင့်ရမှာဖြစ်တယ်ချစ်တဲ့မိတ်ဆွေပေါင်းတို့ဒါကြောင့်ကျွန်တော်ရဲ့တက်တာမှာတော့ရှင်သွားလာရဲ့လန်ခီတစ်လျှောက်လုံးမှာဘုရားသခင်ကတော့ရှင်စိတ်မီးတဲ့ပွဲထွန်းလင်းပေးမှာဖြစ်ပါတယ်နော်ဣသေလလူမျိုးတွေဘုရားသခင်ကတော့ရှင်အဂရုတိုင်းပြည်ကနေမှာထုတ်ဆောင်လာတဲ့ခါမှာညကိုရောက်တဲ့ခါမှာတော့ရှင်ဘုရားကမိရှုတိုင်အားဖြင့်သူတို့ကိုလမ်းပြပေးတယ်ချစ်တဲ့မိတ်ဆွေပေါင်းတို့ဘုရားသခင်ကတော့ရှင်သူတို့ကအမြဲတမ်းစောင့်ရှောက်တယ်၊ကြွက်ကာပေးတယ်နော်။ညဆိုညလိုက်၊နေဆိုနေလိုက်ဘုရားသခင်ကသူတို့ကိုမဆာခဲ့တယ်နော်။ဘုရားသခင်ကတော့ရှင်သူတို့မသွားနိုင်တဲ့လမ်းတွေကိုလည်းဘုရားကထွင်ပြီးတော့ဖောက်ပေးခဲ့တယ်နော်။ပင်လေလမ်းခီးဖြစ်စေဘုရားသခင်ကလမ်းဖြစ်အောင်လုပ်ပေးခဲ့တယ်။ဘုရားသခင်ကအကုန်လုံးစုံတတ်နိုင်တဲ့ဘုရားဖြစ်တယ်။အစာမရှိအစာကျွေးနိုင်တယ်။ဘုရားသခင်ကရေမရှိရေတိုက်နိုင်တယ်။စမ်းရေမရှိစမ်းရေဖြစ်အောင်လုပ်နိုင်တယ်။ရှင်မပိတ်ဆို့နေတယ်ဆိုရင်အဲ့ပိတ်ဆို့နေတဲ့လမ်းခီးကိုဘုရားသခင်ကတခါတည်းပွင့်ထွက်အောင်လုပ်ပေးနိုင်တယ်ဘုရားဖြစ်တယ်။ဒါနဲ့နေကျွန်တော်ရဘွားတက်တာမှာလို့ရှင်ဤကဲ့သို့ကျန်တဲ့နဲ့လောကခီးစင်မှာကျွန်တော်ရှောင်နေရတဲ့ခါမှာအဲ့ဒီခီးစင်တရှောင်လုံးမှာကျွန်တော်အားလုံးကမတိမ်မယိမ့်မဲ့နဲ့ဘွားတက်တာမှာတင့်တယ်မှမှရှောင်လန်းနိုင်ဖို့ရတဲ့ကျွန်တော်ကပဲလေထာဝရလက်ယုံတော်ကိုကျွန်တော်ကပဲလေစွဲကင်ပြီးတော့တက်တာကိုရှင်းတန်ရှောင်လန်းဖို့ဖြစ်တယ်။ဘုရားသခင်ရဲ့လက်ရုံးတော်ကိုမိခိုကိုးစားမယ်ဆိုရင်တောက်ဖွယ်သောအရာဘာမှမရှိဘူးချစ်တဲ့မိတ်ဆွေပေါင်းတို့ဒါကြောင့်သခင်ကကျွန်တော်တို့ရဲ့အနီးပါးမှာရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့မှာတို့ရှင်ဘာမှစိုးရင်ကြောင်းကြစရာမလိုဘူးချစ်တဲ့မိတ်ဆွေပေါင်းဒါကြောင့်ဘုရားသခင်ကကျွန်တော်တို့နဲ့အတူရှိတဲ့ဘုရားသခင်ကဘယ်တော့မှပြောင်းလဲရွှေ့လျောတိမ်ရင်သွားတယ်ဆိုတာမရှိဘူးချစ်တဲ့မိတ်ဆွေပေါင်းတို့ကျွန်တော်တို့ကိုချစ်တဲ့ဘုရားသခင်ကယခုလည်းချစ်နေတယ်၊နောင်လည်းချစ်မဲ့ဘုရားဖြစ်တယ်။ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုပို့ဆောင်တဲ့ဘုရားသခင်ကဒီနေ့တင်းရတက်တာကိုပို့ဆောင်တယ်လို့နောင်လည်းပဲဆက်လက်ပြီးတော့ဘုရားကပို့ဆောင်မှာဖြစ်တယ်။ဘုရားသခင်ကနေ့ရက်တစ်တိုင်းနေ့မြတ်တစ်တိုင်းမှာတို့ရှင်တင့်ကိုရှေ့လာမဲ့အတ္တတစ်လျှောက်လုံးကိုဘုရားသခင်ကစီမံပေးပြီးသွားပဲ။ဘုရားရဲ့အစီအစဉ်တိုင်းတင်းရဘဝတတာကရှောက်လဲမယ်ဆိုရင်ဘယ်တော့မှတင်းရဘဝတတာရှုံနိုင်မယ်ဆိုတာမရှိဘူး။မိတ်ဆေပေါင်းတို့ဒါကြောင့်ဖယားသခင်ကပါပြောတယ်ဆိုတော့ငါသည်ထာဝရဖျားဖြစ်၏ပြောင်းလဲခြင်းမရှိထို့ကြောင့်ယာကုပ်မျိုးသားတို့သင်တို့သည်ဆုံးရှုံးခြင်းသို့မရောက်ရကြတဲ့နော်ဒါကြောင့်ဖယားသခင်ကထာဝရဖျားဖြစ်တယ်အစင်အမြဲတည်ရှိတော်မူတဲ့ဖျားဖြစ်တယ်အဲ့ဒီဖယားသခင်ကဆိုရှင်အစင်အမြဲတည်ရှိတော်မူတဲ့ဖျားမပြောင်းလဲတဲ့ဖျားကကျွန်တော်တို့နဲ့အတူရှိတဲ့ဖျားဖြစ်တယ်ကျွန်တော်တို့ကိုးကွယ်တဲ့ဖျားသခင်ကဆိုရှင် sorry ကျွန်တော်တို့ယုံကြည်စိတ်ချရတဲ့ဖျားလည်းဖြစ်တယ်အဲ့တို့ကြောင့်ဒီဘုရားသခင်ကဆိုရှင်ကျွန်တော်တို့ကိုအမြဲတမ်းပဲဆောင်မပို့ဆောင်နေတဲ့ဘုရားဖြစ်တဲ့အတွက်ကြောင့်ယနေ့လောကသားဖြစ်တဲ့ကျွန်တော်ဂျမအားလုံးကဆုံရှုံခြင်းတို့မရောက်ရဘူးမိတ်ဆွေပေါင်းတို့ဘလောက်ဝမ်းမြောက်စရာကောင်းတယ်ကျွန်တော်တို့ကိုပို့ဆောင်နေတဲ့သူကလောကမှာရှိတဲ့အရာတွေနဲ့လောကမှာရှိတဲ့လူတွေနဲ့ကျွန်တော်တို့ကနှိုင်းစာလို့မရဘူးဘုရားသခင်ကိုယ်တိုင်ကကျွန်တော်တို့ကိုပို့ဆောင်နေတဲ့အတွက်ကြောင့်ဒီနေ့ကျွန်တော်အားလုံးကဆိုရှင်ဘုရားသခင်ကိုကိုးစားပြီးတော့ယုံကြည်ပြီးတော့အသက်တာကိုကျွန်တော်တည်ဆောက်ဖို့ရတဲ့ရည်ရည်ကြီးပါတယ်။ဒါကြောင့်ယောဟန်ခရစ်စတေးငယ်6မှာယေရှုကငါသည်လမ်းခီးဖြစ်၏။တမန်တော်လည်းဖြစ်၏အသက်လည်းဖြစ်၏။ငါကိုအမိမပြုတ်လျင်အဘယ်သူမျှခမဲတော်တန်သို့မရောက်ရ။ချစ်တဲ့မိတ်ဆွေပေါင်းတို့။ဒါကြောင့်ခရစ်တော်ယေရှုကဆိုရှင်သူကဘုရားဖြစ်တယ်။သူ့ကိုကိုးကွယ်ရမယ်။သူကတမန်တော်ဖြစ်တယ်။ဒါကြောင့်သူ့ရဲ့လမ်းစဉ်တိုင်းကျွန်တော်ကရှောက်လန်းရမယ်။သူကလမ်းခိပြတဲ့အတွက်ကြောင့်ကျွန်တော်တို့ကသူ့ရဲ့လမ်းစဉ်တိုင်းရှောက်လန်းတဲ့ခါမှာသူ့ရဲ့လူတော်တိုင်းလိုက်ရှောက်တဲ့ခါမှာကျွန်တော်တို့ရဲ့အသက်တာကဘယ်တော့မှငါသည်အသက်လည်းဖြစ်တယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ကဘယ်တော့မှအသက်ဆုံးရှုံးခြင်းကိုရောက်မှာမဟုတ်ဘူး။မိတ်ဆွေပေါင်းတို့။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာကရှောက်လန်းနေတဲ့ခါမှာကမ္ဘာလောကမှာခရီးဆုံးသွားမှာမဟုတ်ဘူး။ကောင်းကင်ခရီးတိုင်အောင်ကျွန်တော်ရှောက်နေတဲ့အတွက်ကြောင့်ဖယားသခင်ကပြောတယ်ငါကိုအမိပြုတ်မယ်ဆိုရင်တင်တော့ငါခမဲတော်ထံတိတိုင်အောင်ဘုရားကခေါ်ဆောင်มาဖြစ်တယ်ပို့ဆောင်มาဖြစ်တယ်เนาะအကယ်၍သာကျွန်တော်ကခရစ်တော်ကသူ့ကိုအမေမပြုတ်ရင်ဘူးဆိုရင်ငါကိုအမေမပြုတ်လျင်အဘယ်သူမှခမဲတော်ထံသို့မရောက်ရကျွန်တော်တို့ဒီကမ္ဘာလောကမှာပဲကျွန်တော်ကကြံခဲ့မယ်ဆုံးရှုံးခြင်းထဲမှာကြံခဲ့มาဖြစ်တယ်နောက်ချစ်တဲ့မိတ်ဆွေပေါင်းတို့ဘုရားသခင်ယေရှုခရစ်တော်ကျွန်တော်တို့ကိုမိမ့်မာခဲ့တာကသူ့ကိုကိုးကွယ်ရမယ်ယုံကြည်ရမယ်ဆိုတာကိုဘ
ဖရာယေရှုကပြောခဲ့တာဖြစ်ပါတယ်။ဒါကြောင့်ကောရိန္သုဩဝါဒစာပထမဆောင်ခန်းကြီး3ပိုင်းငယ်30မှာဆိုရှင်ထိုသခင်၏နာမတော်မှာတပါးငါတို့ကိုကယ်တင်နိုင်သောနာမတစုံတစ်ခုမြကောင်းခင်အောင်လူတို့တွေမပေါ်ဒါကြောင့်ကျွန်တော်တို့ကိုကိုးကွယ်တဲ့ဖရာသခင်ကကျွန်တော်တို့ကိုကယ်နှုတ်တဲ့ဖရာဖြစ်တယ်ကျွန်တော်တို့မိခိုကိုးကွယ်ပြီးတော့ဆွဲကံရမယ်လက်ယုံတော်ကဆိုရှင်ထာဝရဘုရားရှင်ရဲ့လက်ယုံတော်ဖြစ်ပါတယ်။ဒါတော့ဒီထာဝရဘုရားရှင်ကဆိုရှင်သူမတတ်နိုင်တဲ့အမှုရာဘာမှမရှိဘူး။နော်။ဒီမှာပြောလဲဆိုတော့ငါတို့ကိုကယ်တင်နိုင်သောနာမတစ်စုံတစ်ခုမြတ်ကောင်းကင်အောင်မြတ်ကြီးပေါ်မှာမရှိဘူး။ဒါတွင်နေကျွန်တော်ကိုကယ်တင်နိုင်တယ်ကျွန်တော်ကိုကယ်နှုတ်နိုင်တယ်ကျွန်တော်ကိုရွေးနှုတ်နိုင်တယ်ကျွန်တော်တို့ဘဝတွေကိုတရားအောင်လှုပ်ပေးနိုင်တယ်ကျွန်တော်တို့ဘဝတွေကိုကောင်းစားအောင်လှုပ်ပေးနိုင်တယ်ကျွန်တော်တို့ဘဝတွေကိုတိုးတက်အောင်လှုပ်ဆောင်နိုင်တဲ့ဖရာသခင်တပါးရီပဲရှိတယ်။အဲ့ဒီဖရာသခင်ရဲ့နာမမှာတပါးအခြားသောအရာဘာမှမတတ်နိုင်ဘူး။ဒါကြောင့်ဒီနေ့ကျွန်တော်အားလုံးဘာလို့ရမလဲ။ဖရာသခင်ကိုကိုးစားပါ။ဖရာသခင်ကိုယုံကြည်ပါ။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့တက်တာမှာဆိုရှင်ကျွန်တော်တို့ဆွဲကင်တဲ့လက်ယုံတော်ကထာဝရလက်ယုံတော်ပိုင်ရှင်ဖရာသခင်ကိုကျွန်တော်ဆွဲကင်ဖို့မိမိရရဆွဲကင်ပြီးတော့ကျွန်တော်ရှောက်လန်းဖို့ရန်အတွက်အရေးကြီးတယ်။ဒါကြောင့်ချစ်တဲ့မိတ်ဆွေပေါင်းဒီနေ့ကျွန်တော်ကတော့ရှင်ယနေ့မနေ့နောင်ကာလပြောင်းလဲခြင်းမရှိတဲ့ဖရာသခင်ကိုအမြဲတမ်းခိုးလုံကိုးစားယုံကြည်ဆွဲကန့်ခြင်းအပြင်ကျွန်တော်ရဲ့တက်တာကိုကျွန်တော်လုံးဝလုံးလုံးလဲလာစက္ကအံ့နှံ့ခြင်းအပြင်ကျွန်တော်ရဲ့ဘဝတက်တာမှာတော့ရှင်ဖရာသခင်ရဲ့အလိုတော်တိုင်းအသက်ရှင်ခြင်းအပြင်အသက်တာကိုရှောင်လန်းပါဒါဆိုရင်တင့်ရဲ့ဘဝတက်တာကအမြဲတမ်းပဲတာယာပြီးတော့တင့်ရဲ့ဘဝတက်တာဆိုရှင်ဖြောင်ပြိုးတဲ့လန်းခင်းနဲ့ရှောင်လန်းနိုင်ပြီးတော့ဖရာရဲ့ပို့ဆောင်ကောင်းချီးတွေနဲ့အမြဲတမ်းပဲငြိမ်းချမ်းသာရစွာဘုရားရဲ့ကုန်းတော်နာမတော်ကိုအစစ်တပြည့်ချီးမွမ်းနိုင်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ချစ်တဲ့မိတ်ဆွေပေါင်းဒီကနေ့တင့်ကိုအားပေးတင်တာကတော့ဘုရားသခင်ရဲ့လက်ယုံတော်ကိုအမြဲတမ်းဆွဲကင်ပါ။ထာဝရလက်ယုံတော်ကိုအမြဲတမ်းပဲမိခိုပါ။ထာဝရလက်ယုံတော်ကိုအမြဲတမ်းမိခိုကိုးစားမယ်ဆိုရင်တင့်ရဲ့ဘဝတက်တာမှာလိုလေစိတ်မရှိအောင်ဘုရားသခင်ဆောင်မပို့ဆောင်ကောင်းချီးပေးမယ်ဆိုတာကိုလုံးဝလုံးဝယုံကြည်ခြင်းအပြင်ဘုရားကိုကိုးစားစိတ်ကပ်ကြပါစို့လို့အားပေးတိုက်တွန်းနေဒီကုန်းချုပ်ပါတယ်ချစ်တဲ့မိတ်ဆွေများအားလုံးပါဘုရားကောင်းကြီးချပေးပါစေခေတ္တကဏဆုတောင်းကြပါစို့အထက်ကောင်းငယ်ပုံ၌ဒီလိုမှသောထာဝရရှင်ဖာဘုရားကိုရောရှင်ဖာဘုရားသည်တာမီးတို့ရဲ့မိခိုကိုးစားယုံကြည်ကိုးခွေရမယ်ဘုရားတဲ့ခင်ဖြစ်ပါတယ်ဒါကြောင့်ထာဝရလက်ယုံတော်ကိုတာမီးတို့ဒီမိခိုခြင်းအပြင်ဘဝတတမှာငြိမ်းချမ်းခြင်းတာယာခြင်းဝမ်းမြောက်ခြင်းများစွာခံစားဆန်စားရမယ်ဆိုတာလည်းပဲတာမီးတို့ဒီနှုတ်ကပါတမချန်းစာကမှအတိအလင်းဖော်ပြထားပါတယ်။ဤတော်ကိုရှင်ဖာဘုရားကိုတာမီးတို့ဒီအမြဲတမ်းကိုးစားယုံကြည်ခြင်းအဖြစ်ကိုရောဘုရားပို့ဆောင်ကောင်းချီးပေးနေတဲ့ကောင်းချီးမင်္ဂလာဖျားဖျားကိုရရှိခံစားရပြီးတော့တာမီးပေါင်းတို့ဒီလည်းပဲအမြဲတမ်းပဲကိုရှင်ဖျားရဲ့ကောင်းချီးကိုချီးမွမ်းရွတ်ချက်ချီးမွမ်းခြင်းအဖြစ်အမြဲတမ်းသက်ရှင်နိုင်ပြီးတော့ကိုရှင်ဖျားဘုတော်၌တစ္ဆာရှိတဲ့ငယ်သားကောင်းများဖြင့်အသက်တာကိုတည်ဆောက်ပြီးတော့တာမီးတို့ရဲ့ရှောင်လန်းရမယ့်လမ်းခေးဒီလောကမှာမဆုံးရှုံးပဲကိုရှင်ဖျားပေးမယ့်ကောင်းကင်ခီးตายาได้နိုင်ငံတော်ထိတိုင်အောင်တာမီးတို့ကိုပို့ဆောင်มาဖြစ်တဲ့အတွက်ကြောင့်တာမီးတို့ဒီထာဝရလက်ယုံတော်ကိုအမြဲဆွဲကင်တက်ရှင်ခြင်းအပြင်ဘဝတက်တာမှာအမြဲတမ်းပဲတာတာရရာအသက်တာကိုတိဆောက်ပြီးတော့ကိုရောဘုရားရဲ့ပို့ဆောင်ကောင်းချီးကိုအမြဲတမ်းခံစားခြင်းအပြင်ဝမ်းမြောက်စွာဖြင့်ကိုရှင်ဘုရားရဲ့လိုတော်တိုင်းအသက်တာကိုတိဆောက်နိုင်ခြင်းဖို့လွန်ကဆက်လက်ကောင်းချီးပေးမှာတော်မူကြောင်းမြတ်မောတော်ယေရှုရဲ့နာမတော်ကိုမြည်ပြီးဆုတောင်းပါတယ်ဗျာအာမင်